ရီယိုရီယာအချင်းတပြာကိုမတက်ကတူတို့ရထိုင်မင်္ဂလာစိုက်တော်အဖွဲ့ကြီးကမြမစိုက်လောကကြီးတဖန်တခန့်ညစ်တင်ချင်တာကြောင့်တန်ဆန်းမှုကဲ့သို့တင်ဆက်လိုက်ရပါကြောင်းစိုက်ချစ်သူအပေါင်းတို့ခမညာဘယ်လိုများပါလိမ့်နားစီကြည့်ပါ ¡Suscríbete al canal!